ရုပ်ရဲ့ဥကောင်းလေးကိုကျွန်တော်ကရေခဲကြီးအသေးဆုံးလေးရဲ့အသားရောင်ကိုအသုံးပြုမှာဖြစ်ပါတယ်ခင်ဗျာပြီးတဲ့အခါမှာအသုံးပြုမဲ့အဆိုင်လေးကတော့ကျူးလစ်ကိုမှာ4mmအဆိုင်လေးပဲဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်စတင်ပြီးတော့ထိုးလိုက်ပါမယ်ခင်ဗျာပထမဆုံးအနေနဲ့ခြိကင်ပြီးတော့ queen ရှင်းလေးကိုပြုလုပ်ပါမယ်ခင်ဗျာကျွန်တော်တော့အလွယ်ကူရိုးရှင်းဆုံးဒီနည်းလေးအတိုင်းပဲထိုးပါမယ်ပြီးတဲ့အချိန်မှာ queen ရှင်းကနေတစ်ဆင့်ဖူမီလေးတစ်ချက်ထိုးပါမယ်ခင်ဗျာဖူမီလေးတစ်ချက်ထိုးပြီးပြီဆိုရင်တော့ဒီ queen လေးထဲမှာပဲတိုင်လို့6ခါထိုးပါမယ်1 ကျွန်တော်6ချိန်ထိုးပြီးသွားပြီဆိုရင်ကျွန်တော်တို့ဖြည်းဖြည်းကလေးပြန်ပြီးတော့ပေါ့နော်ကြိုးလေးကိုဆွဲရပါမယ်အဲ့ဒီနေရာမှာသိထားစရာကတချို့တွေကအရန်ဆွဲတယ်ပေါ့အထူးသဖြင့်ရေခဲချီလိုမျိုးချီမျိုးဆိုရင်တော့နူးညံ့နေအောင်ဆွဲပေးဖို့လိုအပ်ပါတယ်ခင်ဗျာအပြင်းပြင်းလေးနဲ့ဆွဲမယ်ဆိုရင်ပြတ်တောက်သွားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ပါခင်ဗျာဒုတိယအတန်းအနေနဲ့တော့ကျွန်တော်တို့က2တန်းမြောက်မှာပထမဆုံးတစ်ပေါက်လေးမှာတိုင်ပွားတစ်ကြိမ်စားထိုးပါမယ်ခင်ဗျာတိုင်ပွားတစ်ကြိမ်ဆိုတဲ့အရာကတစ်ပေါက်ထဲမှာတိုင်တို့နှစ်ခါထိုးခြင်းပဲဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်ပထမဆုံးထိုးထားတဲ့နေရာလေးမှာမှတ်ချက်လေးနဲ့မှတ်လိုက်ပါမယ်ခင်ဗျာပြီးတော့ဒီတန်းလုံးမှာပေါ့နော်တစ်ပေါက်စီကိုတိုင်တို့နှစ်ခါစီနဲ့တိုင်ပွား6ကြိမ်ထိုးပေးရမှာဖြစ်ပါတယ်တိုင်တို့တစ်ခါတိုင်တို့နှစ်ခါဒုတိယပေါင်းမြောက်အတွက်တိုင်တို့တစ်ခါတိုင်တို့နှစ်ခါနောက်တစ်ပေါင်းမြောက်အတွက်တိုင်တို့တစ်ခါတိုင်တို့နှစ်ခါနောက်တစ်ပေါင်းအတွက်လည်းတိုင်တို့တစ်ခါတိုင်တို့တစ်ခါတိုင်တို့နှစ်ခါနောက်ဆုံးတစ်ပေါက်အတွက်လည်းတိုင်တို့တစ်ခါတိုင်တို့နှစ်ခါဆိုတော့နှစ်တန်းမြောက်အတွက်လည်းကျွန်တော်တိုင်ပွားစုစုပေါင်း6ကြိမ်ထိုးပြီးသွားပါပြီခင်ဗျာအဲ့ဒီအချိန်မှာကျွန်တော်တို့ပေါ့နော်ဒီအစားချီလေးကအပေါက်ကလေးနည်းနည်းလေးကျဲတယ်ဆိုရင်ဒုတိယအတန်းပြင်ထပ်ပြီးတော့ဆွဲလိုက်ပါခင်ဗျာဒါဆိုရင်လုံးဝအပိတ်ကလေးဖြစ်သွားမှာဖြစ်ပါတယ်အခုကတော့တတိယအတန်းကိုစပြီးတော့ထိုးမှာဖြစ်ပါတယ်ခင်ဗျာတတိယအတန်းကိုထိုးဖို့ရန်အတွက်ကျွန်တော်ပထမဆုံးအနေနဲ့တိုင်တို့တစ်ချက်ထိုးပါမယ်ပြီးရင်မှတ်ချိန်လေးကိုမှတ်ပါမယ်ခင်ဗျာနောက်တစ်ပေါက်မှာကတော့တိုင်ပွားထိုးပါမယ်တိုင်တို့တစ်ခါတစ်ပေါက်ထဲမှာပဲနောက်ထပ်တိုင်တို့တစ်ခါဆိုရင်တိုင်ပွားလေးကိုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါဆိုရင်တော့သူဟာနောက်တစ်ပေါက်မှာတော့တိုင်တို့တစ်ခါနောက်တစ်ပေါက်မှာဆိုရင်တိုင်ပွားတစ်ခါနောက်တစ်ပေါက်မှာတိုင်တို့တစ်ခါနောက်တစ်ပေါက်မှာတိုင်ပွားတစ်ခါအဲ့လိုနည်းမျိုးနဲ့ကျွန်တော်တို့ magic လေးကိုရောက်သွားတဲ့အထိထိုးပေးရမှာဖြစ်ပါတယ်ခင်ဗျာလေးတန်းမြောက်အတွက်ကိုကြတော့ကျွန်တော်တို့ကကြတော့ဘယ်လိုထိုးမလဲဆိုတော့တိုင်တို့တစ်ခါတိုင်ပွားတစ်ခါတိုင်တို့တစ်ခါဆိုရဲနှုံထားလေးနဲ့ကျွန်တော်ထိုးပါမယ်ခင်ဗျာပုံမှန်ဆိုရင်တော့တိုင်တို့နှစ်ခါတိုင်ပွားတစ်ခါနဲ့လေတချို့တွေကထိုးလေးရှိပါတယ်ခင်ဗျဆိုတော့ကဘယ်လိုပဲထိုးပါပေါ့နော်ကျွန်တော်ကတော့ဒီနည်းလေးပဲသုံးမှာဖြစ်ပါတယ်တိုင်တို့တစ်ခါပြီးရင်မှတ်ချိန်မှတ်ပါမယ်ခင်ဗျာမှတ်ချိန်မှတ်ပြီးသွားရင်နောက်တစ်ပေါက်မှာတော့တိုင်ပွားလေးထိုးပါမယ်ခင်ဗျာတစ်ပေါက်ထဲမှာတိုင်တို့စုစုပေါင်းနှစ်ခါထိုးပါတယ်တတိယအပေါက်ထဲမှာကကြတော့တိုင်တို့လေးတစ်ခါထိုးပါမယ်ခင်ဗျာဆိုတော့သူ့ရဲ့ပုံစံကတိုင်တို့တစ်ခါတိုင်ပွားတစ်ခါတိုင်တို့တစ်ခါဖြစ်သွားပါပြီခင်ဗျာဆိုတော့ဒီပုံစံတိုင်းလေးထိုးရင်ပေါ့နော်ပို့ပြီးတော့ဝိုင်းနေလို့ခံစားရတဲ့အရာသားလေးကိုရရတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီပုံစံလေးတိုင်းထိုးမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်တိုင်တို့တစ်ခါတိုင်ပွားတစ်ခါတိုင်တို့တစ်ခါအဲ့ဒီလမ်းလေးအတိုင်းပဲကျွန်တော်ဆက်ထိုးပါမယ်တိုင်တို့တစ်ခါတိုင်ပွားတစ်ခါပြီးနောက်ထပ်တိုင်တို့တစ်ခါဒါဆိုရင်တဆူပြီးသွားပြီနောက်တစ်ဖက်မှာလည်းတိုင်တို့တစ်ခါတိုင်ပွားတစ်ခါတိုင်တို့တစ်ခါဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ magic ကွင်းလေးရောက်တဲ့ဒီထိုးပေးရမှာဖြစ်ပါတယ်ခင်ဗျာငါးရမ်းမြောက်မှာကြတော့ကျွန်တော်တို့ကဘယ်လိုထိုးမလဲဆိုရင်
တိုင်တို3ခါတိုင်ပွားတစ်ခါဆိုရဲနှုံထားလေးနဲ့အသုံးပြုမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်စလိုက်မယ်တိုင်တိုတစ်ခါပြီး magic လေးကိုပြန်ထိုးမယ်နောက်တစ်ပေါက်မှာလည်းတိုင်တိုတစ်ခါတတိယတစ်ပေါက်မှာလည်းတိုင်တိုတစ်ခါစုစုပေါင်းတိုင်တို1 2 3ပြီးရဲ့အချိန်မှာ၄ပေါင်းမြောက်မှာကကြတော့တိုင်ပွားလေးတစ်ချိန်ထိုးပါမယ်တစ်ပေါက်ထဲမှာတိုင်တို2ခါပါခင်ဗျာဒါဆိုရင်1 2 3တိုင်ပွား1 2 3တိုင်ပွားဒါဆိုရင်ဒီနေ့လေးတိုင်းကျွန်တော်တို့ဒီတန်းလုံးကိုထိုးမှာဖြစ်ပါတယ်ခင်ဗျာတိုင်တို့1 2 3ပြီးရင်တိုင်ပွား1တစ်ပေါက်ထဲမှာနောက်တစ်ခေါက်နဲ့ပြီးရင်တိုင်တို့1 2 3ပြီးရင်နောက်တစ်ပေါက်မှာတိုင်တို့နှစ်ခါထိုးပါမယ်ခင်ဗျာဆိုတော့ဒီပုံစံတိုင်းပဲပေါ့နော်3 increase တိုင်တို့3ခါတိုင်ပွားတစ်ခါလုံးနဲ့နောက်ဆုံးမှတ်ချိန်ရောက်တဲ့အထိကိုကျွန်တော်တို့ထိုးပါမယ်ခင်ဗျာကျွန်တော်တို့6တန်းမြောက်မှာကကြတော့ဘယ်လိုလေးထိုးမလဲဆိုရင်တိုင်တို့2ခါတိုင်ပွားတစ်ခါတိုင်တို့2ခါပုံစံလေးနဲ့ထိုးပါမယ်တိုင်တို့တစ်ခါပြီးရင်မှတ်ချိန်ကလေးကိုမှတ်ပါမယ်ခင်ဗျာမှတ်ချိန်ကလေးမှတ်ပြီးသွားပြီဆိုရင်နောက်တစ်ပေါက်မှာလည်းတိုင်တို့တစ်ခါဒါဆိုရင်စုစုပေါင်း1 2တိုင်တို့2ခါရပါပြီခင်ဗျာတတိယပေါက်မှာကကြတော့တိုင်ပွားကလေးကိုထိုးပါမယ်ခင်ဗျာတစ်ပေါက်ထဲမှာတိုင်တို့2ခါထိုးရပါမယ်ခင်ဗျာတိုင်တို့2ခါပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်တစ်ပေါက်မှာတိုင်တို့တစ်ခါနောက်ထပ်တစ်ပေါက်မှာလည်းတိုင်တို့တစ်ခါဒါဆိုရင်သူ့ရဲ့ပုံစံလေးက1 2တိုင်ပွားတစ်ခါ1 2ဒါဆိုရင်ကျွန်တော်တို့သွားမယ့်ပုံစံလေးကတိုင်တို့2ခါတိုင်ပွားတစ်ခါတိုင်တို့2ခါဆိုတဲ့ပုံစံလေးနဲ့ကျွန်တော်ဒီတန်းလုံးကိုသွားပေးမှာဖြစ်ပါတယ်ခင်ဗျာတိုင်တို့1 2ပြီးရင်တိုင်ပွားတစ်ချိန်ထိုးပါမယ်တစ်ပေါက်ထဲမှာတိုင်တို့2ခါပါပြီးရင်တိုင်တို့2ခါထပ်ထိုးပါမယ်ပြီးရင်တော့နောက်ထပ်တိုင်တို့1 2ပြီးရင်တိုင်ပွားလေးတစ်ချိန်ထိုးမယ်ပြီးရင်နောက်ထပ်တိုင်တို့2ခါထပ်ထိုးပါမယ်ခင်ဗျာ1 2ဒီလိုနည်းနဲ့ကျွန်တော်တို့အဆုံးထိမှတ်ချိန်ကွင်းလေးပြန်ရောက်တဲ့အထိထိုးပေးရပါမယ်ခင်ဗျာကျွန်တော်တို့ခုနှစ်တန်းမြောက်အနေနဲ့မှကြတော့ပေါ့နော်ကျွန်တော်တို့ဘယ်လိုထိုးမလဲဆိုရင်တိုင်တို့5ခါတိုင်ပွားတစ်ခါဆိုရပုံစံနဲ့သုံးမှာပေါ့နော်ဆိုတော့ပထမဆုံးတိုင်တို့တစ်ချိန်ထိုးပြီးပြီဆိုရင်မှတ်ချိန်ကွင်းလေးနဲ့ပြန်ပြီးတော့မှတ်ပေးရပါမယ်ခင်ဗျာပြီးရင်တော့တိုင်တို့နောက်တစ်ပေါက်မှာတစ်ချိန်ပြီးနောက်တစ်ပေါက်မှာနောက်ထပ်တိုင်တို့တစ်ချိန်နောက်တစ်ချိန်ထပ်ထိုးပါမယ်4ချိန်နောက်ဆုံးတစ်ချိန်ထပ်ထိုးပါမယ်5ချိန်ဒါဆိုရင်စုစုပေါင်း1 2 3 4 5ဒီပုံစံလေးရသွားပြီဆိုရင်6ပေါင်းမြောက်မှာတိုင်တိုကလေးကိုမှတစ်ပေါက်ထဲမှာ2ချိန်တိုင်ပွားအနေနဲ့ထိုးပါမယ်ခင်ဗျာတိုင်ပွားလေးတစ်ပွားရပါပြီဒါဆိုရင်သူ့ရဲ့ပုံစံလေးကတိုင်လို1 2 3 4 5တိုင်တို့5ကပြီးပြီဆိုရင်နောက်တစ်ပေါက်မှာတိုင်ပွားတစ်ချိန်ထိုးပါမယ်ခင်ဗျာဒါဆိုရင်နောက်ထပ်1 2 3 4 5ပြီးရင်တော့တိုင်ပွားလေးတစ်ချိန်ထိုးပါမယ်ခင်ဗျာဒီလိုပုံစံမျိုးနဲ့ပဲကျွန်တော်တို့မတ်ဂျစ်ကွင်းလေးရောက်တဲ့အထိထိုးရပါမယ်ခင်ဗျာကျွန်တော်တို့ရှစ်တန်းမြောက်မှာကကြတော့ပုံစံလေးကဘယ်လိုထိုးရမလဲဆိုရင်တိုင်တိုကြီးပဲထိုးရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ရှစ်တန်းမြောက်ကနေပြီးတော့ကျွန်တော်တို့15တန်းမြောက်တဲ့အထိပေါ့နော်စုစုပေါင်း8 9 10 11 12 13 14 15စုစုပေါင်း8တန်းတိတိကိုကျွန်တော်တို့ကတိုင်တိုကြီးပဲထိုးရမှာဖြစ်ပါတယ်ခင်ဗျာအခုထိုးပြသွားပြီလို့ပေါ့နော်တိုင်တိုကလေးတွေကိုပဲကျွန်တော်တို့အလိုရှိရာ15တိရောက်တဲ့အထိပေါ့နော်ပုံမှန်လေးလှလှကလေးထိုးပေးရမှာဖြစ်ပါတယ်ခင်ဗျာ
အခုဆိုရင်တော့ကျွန်တော်တို့ round 8ကနေ round 15 ထိထိုးလို့ပြီးဆုံးသွားပါပြီခင်ဗျာဆိုတော့ကကျွန်တော်တို့ကအစားကနေပြီးတော့ရည်ကြည့်မယ်ဆိုရင်အဆုံးထိက15တန်းရှိရပါမယ်ဆိုတော့တစ်ချက်လောက်ရည်ကြည့်လိုက်အောင်နော်1 2 3 4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 1
ရင်9 10 11 12 13 14 15ဆိုတော့က15တန်းရှိရပါမယ်ခင်ဗျာဒါဆိုရင်ကျွန်တော်အခု16တန်းမြောက်မှာကတိုင်ရော့ကိုစထိုးပါမယ်ခင်ဗျာတိုင်ရော့ဆိုတဲ့အရာကတော့နှစ်ပေါက်စလုံးကိုတစ်ချက်ပြန်ဆွဲမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ဆက်စချင်းမှာတိုင်ရော့တစ်ချက်စထိုးပါတယ်ခင်ဗျာတချို့တွေကတော့တိုင်တွေထိုးပြီးမှတိုင်ရော့ထိုးတာမျိုးလည်းရှိပါတယ်ဘယ်လိုထိုးပါကိုနှစ်သက်ရာနီလန်းကိုအသုံးပြုလို့ရပါတယ်ခင်ဗျာဆိုတော့ကျွန်တော်မှတ်ချက်လေးမှတ်ပါမယ်ပြီးတဲ့ချိန်မှာကျွန်တော်တို့တိုင်တို့9ခါတီထိုးပါမယ်ခင်ဗျာတိုင်တို့တစ်ချက်ပြီးရင်နောက်ထပ်တိုင်တို့တစ်ချက်ထိုးပါမယ်ခင်ဗျာ2ခါနောက်ထပ်တစ်ခါ3ခါနောက်ထပ်တစ်ခါထပ်ထိုးပါမယ်4ခါအခုကတော့နောက်ဆုံးတစ်ခါပါစုစုပေါင်း5ခါဒါဆိုရင်သူကတိုင်ရောတစ်ခါ1 2 3 4 5ကျွန်တော်ပြီးတဲ့အခါမှာလည်းသူ့ပုံစံလေးအတိုင်းပဲတိုင်ရောစထိုးပါမယ်တစ်ခါထိုးမယ်မထိုးသေးပဲနောက်တစ်ချက်ပေါင်းမှာလည်းတစ်ခါထပ်ထိုးပြီးမှတပြိုင်နက်တည်းပြန်လည်ထိုးပါမယ်ခင်ဗျာတိုင်ရောထိုးတဲ့အခါမှာတိတိကျကျနာနာလေးဆွဲပေးပါခင်ဗျာမဟုတ်ဘူးဆိုရင်ထုံထုံကြီးဖြစ်နေတတ်ပါတယ်1 2 3 4 5ပြီးနောက်ထပ်တိုင်ရောတစ်ခါထိုးပါမယ်ခင်ဗျာတိုင်ရောတစ်ခါပြီးနာနာလေးဆွဲပေးပါပြီးရင်တော့တိုင်တို့5ခါထိုးပါမယ်1 2 3 4 5ဒါဆိုရင်16တန်းစလုံးမှာကျွန်တော်တို့ကတိုင်ရောတစ်ခါတိုင်တို့5ခါနှုံနဲ့အဆုံးထိထိုးပေးရပါမယ်ခင်ဗျာကျွန်တော်တို့အခုဆိုရင်16တန်းမြောက်ပြီးဆုံးသွားပါပြီအခု18တန်းမြောက်ကိုစားဖို့ရန်အတွက်ပထမဆုံးအနေနဲ့တိုင်ရောလေးတစ်ခုကိုစားထိုးပါမယ်တိုင်ရောလေးထိုးပြီးနာနာလေးနာနာလေးဆွဲပေးပါခင်ဗျာပြီးရင်တော့ကျွန်တော်တို့ magic လေးကိုပြန်လည်ပြီးတော့မှတ်သားရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ခုနကတော့တိုင်တို့5ချက်အခုကတော့တိုင်တို့4ချက်ထိုးပါမယ်1 2 3 4ဟုတ်ကဲ့ဒါဆိုရင်သူရဲ့ပုံစံလေးကတိုင်ရောတစ်ခါ1 2 3 4ဒါဆိုရင်ဒီလိုပုံစံမျိုးပဲတိုင်ရောတစ်ချိန်နောက်ထပ်တစ်ခုမှစားထိုးပါမယ်တိုင်ရောတစ်ခါပါပြီးနည်းကြစ်ကလေးဆွဲပါမယ်တိုင်တို့တစ်ခါ2ခါ3ခါ4ခါပြီးထုံးစံတိုင်းပဲတိုင်ရောတစ်ခါစားထိုးပါမယ်တိုင်ရောတစ်ခါပြီးတိုင်တို့ကြီးပဲကျွန်တော်4ခါတီထိုးပါမယ်1 2 3 4ကျွန်တော်တို့ဒီပုံစံလေးအတိုင်းနဲ့အဆုံးထိရအောင်ထိုးရပါမယ်ခင်ဗျာကျွန်တော်တို့18တန်းမြောက်ပြီးသွားပြီဆိုရင်18တန်းမြောက်ကလေးကိုထိုးမှဖြစ်ပါတယ်ခင်ဗျာ18တန်းမြောက်ကလေးမှာကကြတော့ထုံးစံအတိုင်းပဲတိုင်ရောတစ်ချက်စားထိုးပါမယ်ခင်ဗျာဆိုတော့တိုင်ရောကလေးတွေကိုအရှိမထိုးတဲ့အခါမှာပေါ့နော်သူ့ရဲ့ line လေးနဲ့တဖြည်းဖြည်းလေးနဲ့ပေါ်လာတာဖြစ်ပါတယ်ခင်ဗျာပြီးရင်တော့ magic လေးကိုကျွန်တော်တို့မှတ်ပါမယ် magic လေးမှတ်ပြီးပြီဆိုရင်ကျွန်တော်တို့ဘာဆက်ထိုးမလဲဆိုရင်တိုင်တို့3ချိန်ထိုးပါမယ်ခင်ဗျာဆိုတော့တိုင်တို့တစ်ခါ2ခါနောက်ဆုံးတစ်ခါ3ခါကျွန်တော်ပြီးသွားပြီဆိုရင်နောက်တစ်ပေါက်မှာတော့တိုင်ရောလေးတစ်ချိန်ပြန်ထိုးပါမယ်ခင်ဗျာတိုင်ရောလေးတစ်ချိန်ထိုးပြီးသွားပြီဆိုရင်တိုင်တို့3ခါထပ်မံပြီးတော့ထိုးပါမယ်တိုင်တို့တစ်ခါတိုင်တို့2ခါတိုင်တို့3ခါကျွန်တော်အားလေးပြီးပြီဆိုရင်တိုင်ရောကလေးတစ်ချိန်ထိုးရပါမယ်ခင်ဗျာ
တန်ရောလေးတစ်ချိန်ထိုးပြီးသွားပြီဆိုရင်တိုင်တိုနောက်ထပ်3ခါထပ်ထိုးပါမယ်ခင်ဗျာ1 2 3ဒီလိုပုံစံမျိုးလေးနဲ့ပဲကျွန်တော်တို့အဆုံးရောက်တဲ့အထိကိုတည်တည်ချာချာလေးထိုးပေးရပါမယ်ခင်ဗျာကျွန်တော်တို့18တန်းမြောက်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့19တန်းမြောက်ကလေးကိုအခုထိုးမှဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့တိုင်ရောတစ်ချိန်စတင်ထိုးပါမယ်ခင်ဗျာတိုင်ရောကလေးတစ်ချိန်ပြီးသွားပြီဆိုရင် magic ကလေးပြန်လဲပြီးတော့မှတ်ပေးရပါမယ်ခင်ဗျာ magic ကလေးမှတ်ပြီးပြီဆိုရင်ကျွန်တော်တို့ကနောက်ထပ်တိုင်တို့2ချက်ထိုးပါမယ်တစ်ခါနှစ်ခါပြီးပြီဆိုရင်တော့ကျွန်တော်တို့တိုင်ရောလေးတစ်ချိန်ထပ်မံထိုးပါမယ်တိုင်ရောလေးကတစ်ခါပြီးရင်တိုင်တိုလေး2ချိန်ထိုးပါမယ်တိုင်တိုတစ်ချိန်တိုင်တို2ချိန်ပြီးပြီဆိုရင်ကျွန်တော်တို့တိုင်ရောကလေးတစ်ချိန်ထပ်ပြီးတော့ထိုးပါမယ်ပြီးရင်တိုင်တိုတစ်ချိန်တိုင်တို2ချိန်ဒီလိုပုံစံမျိုးလေးနဲ့ magic ရောက်တဲ့အထိပေါ့နော်ကျွန်တော်တို့အဆုံးထိထိုးပေးရပါမယ်ခင်ဗျာကျွန်တော်တို့အခုဆိုရင်တိုင်ရောတစ်ခါတိုင်တို2ခါထိပြီးသွားပါပြီခင်ဗျာဒီအပေါက်ကလေးမှာကအနှဲငယ်လေးကျဲတဲ့အတွက်ကြောင့်မလို့ဆီလီကွန်သို့မဟုတ်ကြောက်ကွန်စားထည့်ခြင်းပြီးဆိုရင်ထည့်လို့ရပါပြီခင်ဗျာကိုကဒီထက်အပေါက်နည်းနည်းသေးရအထိနိုင်နေဆိုရင်တော့ကျွန်တော်တို့နောက်တစ်တန်းပြီးမှထည့်ပါခင်ဗျာဒါဆိုရင်နောက်ဆုံးတစ်တန်းအနေနဲ့ကျွန်တော်ကတိုင်ရောလေးတစ်ချက်စတင်ထိုးပါမယ်ဒါလေးကတော့20မြောက်အတန်းအတွက်ဖြစ်ပါတယ်ခင်ဗျာတိုင်ရောလေးတစ်ချိန်ထိုးပြီးသွားပြီဆိုရင်တော့ကျွန်တော်တို့မှတ်ချိတ်ကလေးကိုမှတ်ပါမယ်ပြီးတဲ့အခါမှာတိုင်တိုတစ်ခါထိုးပါမယ်ပြီးရင်တိုင်ရောတစ်ခါထိုးပါမယ်ခင်ဗျာပြီးရင်တိုင်တိုတစ်ခါထိုးပါမယ်ခင်ဗျာပြီးရင်တိုင်ရောတစ်ချိန်ထပ်မံပြီးတော့ထိုးပါမယ်ပြီးရင်တိုင်တိုတစ်ခါထိုးရပါမယ်ခင်ဗျာပြီးရင်တော့အဆုံးထိပေါ့နော်တိုင်ရောတစ်ချိန်တိုင်တိုတစ်ချိန်တိုင်ရောတစ်ချိန်ပြီးရင်တိုင်တိုတစ်ချိန်နောက်ထပ်တိုင်ရောတစ်ချိန်ပြီးရင်နောက်ဆုံးတိုင်တိုတစ်ချိန်ထိုးရပါမယ်ခင်ဗျာတိုင်တိုတစ်ချိန်ကျွန်တော်ထိုးပြီးသွားပြီဆိုရင်အဆုံးမှာဘာလုပ်မလဲဆိုတော့ရှက်ကော်လေးတစ်ချက်လောက်ပါမယ်ခင်ဗျာဆိုတော့ဒီအနေအထားကိုကဆီလီကိုထည့်လို့အဆင်မပြေဘူးလို့ယူဆရဲဆိုရင်ကျွန်တော်တို့19တန်းမြောက်ပါပဲထိုးပြီးရင်ဆီလီကိုလေးထည့်ပေးပါခင်ဗျာဒါမှမဟုတ်ဘူးဆိုရင်ကျွန်တော်လိုမျိုး20တန်းပြီးမှထည့်လဲရပါတယ်ခင်ဗျာဆိုတော့နောက်ဆုံးမှာကျွန်တော်တို့ရှက်ကော်လေးတစ်ချက်ထိုးပါမယ်ခင်ဗျာရှက်ကော်လေးထိုးပြီးပြီဆိုရင်တော့ကျွန်တော်တို့ဂျိုးလေးကိုဖြတ်ပါမယ်ဆိုတော့ဦးကောင်းဆိုတော့ကျွန်တော်တို့ကချိတ်ဆက်စရာမရှိတဲ့အတွက်ကြောင့်မလို့ဂျိုးကိုတိတိကလေးပဲဖြတ်ပါမယ်ကျွန်တော်ဂျိုးလေးတွေတိတိလေးဖြတ်ပြီးပြီဆိုရင်ဒီအကလေးကိုကျွန်တော်ပြန်လဲပြီးတော့ဂျိုးလေးနဲ့အတူဆွဲထုတ်လိုက်ပါတယ်ပြီးတော့ကျွန်တော်တို့လိုအပ်တဲ့ဆီလီကွန်လေးကိုအခုချိန်မှာစားဖြည့်မှာဖြစ်ပါတယ်ဒီခရစ်လေးကိုအရှိမထားတဲ့အခါမှာဆိုရင်ဒီလိုလှိုင်းလေးတွေပေါ်လာတဲ့အခါမှာဒီ line လေးတွေကိုကျွန်တော်ကသဘောကျတဲ့အတွက်ကြောင့်မလို့ဒီ grid လေးကိုအရှိမထားပြီးတော့ကျွန်တော်ကထိုးပြခြင်းဖြစ်ပါတယ်ဆိုတော့ဒီထဲကိုကျွန်တော်ဆီလီကွန်လေးတွေစတင်ဖြည့်မှာဖြစ်ပါတယ်ခင်ဗျာဆီလီကွန်ဖြည့်နေလေးကတော့အထူးအထွေပြောစရာမလိုတော့ဘူးဆိုပေမဲ့ပေါ့နော်ကျွန်တော်တို့အသေးစိတ်ကလေးတော့တည်တည်ချာချာလေးဖြည့်ဖို့လိုအပ်ပါတယ်ဒီလိုကျွန်တော်တို့ဂွန်းတွေကိုတည်တည်ချာလေးမှွာပြီးမှာပေါ့နော်ကျွန်တော်တို့ဖြည်းချင်းထည့်ပေးပါကျွန်တော်တို့လက်နဲ့မဆန်းတဲ့အတွက်ကြောင့်မလို့ကတ်ကြီးလေးကိုအသုံးပြုပြီးတော့ထည့်ပေးပါတယ်ထည့်ပေးတဲ့အခါမှာလုံးလေးဖြစ်လာတဲ့အထိပေါ့နော်ကျွန်တော်တို့တည်တည်ချာချာလေးအသေးစိတ်ကလေးကိုထည့်ပေးဖို့ရန်အတွက်အကြံလေးတစ်ချက်တော့ပြုချင်ပါတယ်ဆိုတော့ဆီလီကွန်ထည့်ပြီးဆိုရင်အလဲကနေတန်းထည့်ရထက်ပေါ့နော်တောက်ဆွန်းလေးတွေကိုအရင်ပို့ပြီးမှအလဲကိုဖြစ်ရင်ပို့ပြီးတော့ရုပ်လုံးလေးတွေကပိုလှတတ်ပါတယ်ခင်ဗျာဆိုတော့ဒါလေးကိုတော့အသေးစိတ်လေးလိုက်ဖြည့်လိုက်ပါခင်ဗျာအ
အခုလိုမျိုးဝမ်းကလေးရလာပြီဆိုရင်ကျွန်တော်တို့လိုချင်တဲ့အနေအထားလေးရပြီဆိုရင်เนาะဆီလီကွန်ဖြည့်တာကိုရက်လို့ရပါပြီခင်ဗျာဆိုတော့ကျွန်တော်ဆီလီကွန်ထည့်တာเนาะလုံးဝမာတောက်နေအောင်ကျွန်တော်ထည့်ပါတယ်အယုတ်ဆိုရင်ကျွန်တော်ချစ်ကလေးလက်ကလေးတွေဖြစ်မှာကျွန်တော်သဘောကျတဲ့လူစားမျိုးဖြစ်တဲ့အတွက်ကြောင့်မလို့အယုတ်ကလေးတွေကိုဆီလီကွန်ထည့်တဲ့အခါမှာလုံးဝခုတ်ခတ်ခြင်းမရှိဘဲနဲ့ကြက်ထုတ်နေအောင်ကျွန်တော်ထည့်ပေးလေးရှိပါတယ်ဆိုတော့အခုဒီလိုပုံစံလေးရပြီဆိုရင်เนาะကျွန်တော်တို့ရဲ့ခေါင်းထိုးခြင်းကပြီးဆုံးသွားပြီပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်အားလုံးအဆင်ပြေကြပါစေခင်ဗျာ